အလုံးကိုမေးကြည့်ချင်ပါတယ်။အဖြူစိမ့်ခွထားတယ်။လူငယ်ချောင်းဆရာလေးတယောက်ကိုသာတွေ့မယ်ဆိုရင်ဘယ်လိုမြင်ကြမလဲ။ကြီးပွားလို့စိတ်ကင်းနေသူမပြင်းတယောက်လို့တော့မမြင်မိကြသေးဘူးထင်ပါတယ်။စိတ်မပူပါနဲ့။ဒီလိုမြင်ွေးမျိုးမြင်ရမှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့လူငယ်တွေချောင်းဆရာလို့လို့စိတ်မရှိကြတော့လို့ပါ။ဆရာဝန်ရဲ့အင်ဂျင်နီယာရဲ့စစ်ဘုံနဲ့ကျောင်းဆရာဒီလေးယောက်သာရှင်လျှောက်လာခဲ့မယ်ဆိုရင်ရှင်ဘသူ့ကိုလေးစားမလဲစိတ်ထဲမှာရောတန်းလူတန်ဖိုးထားဖို့ပြစ်နိုင်လောက်ရဲ့လားခစ်ကတော့ရွေးချယ်မှုပြုပါရယ်ဆရာကအောက်ဆုံးပဲပေါ့ဒီအလုတ်ကိုင်းဒီပေါ်မှာတန်ဖိုးထားမှုပေါ့ကျွန်တော်တို့နိုင်ငံမှာကျောင်းဆရာတွေကလစာနေတယ်ကျောင်းဆရာတွေပေါ်မှာတဖြည်းဖြည်းနဲ့ဟိုကတံမိုးထမှုကယော့လာတယ်။တမိုင်းဆင်လာရဒီဆရာတွေကမိဘနဲ့တန်ခါနဲ့ဖခင်နဲ့တခိုင်းနဲ့ရှိတဲ့အဆင့်ကနေပြီးတော့ဒီနေ့အချိန်မှာနည်းနည်းယော့လာတယ်။ယော့လာတဲ့အခါကျတော့တံမိုးထမှုယော့တဲ့အတွက်လဲဒီဆရာလုပ်ကိုရွေးချယ်တာနည်းလာတယ်လို့ကျွန်တော်ထင်တယ်။ဒါကြောင့်ဆရာလုပ်ရဲ့အသက်မွမ်းကြောင်းမှုဟာဆရာဝန်တယောက်အင်ဂျင်နီယာတယောက်တည်းမနိုင်ဘူး။ဒါပေမဲ့လက်တွေ့မှာကျွန်တော်ကြောင်းဆရာတွေကလကနည်းနေတယ်။အဲ့ဒါကြောင့်လကများတဲ့အလုပ်တွေကိုရွေးချယ်ကြတာ။ဒါကဝင်ငွေကောင်းတဲ့အလုပ်တွေဆရာဝန်အင်ဂျင်နီယာအလုပ်တွေကိုရွေးချယ်ကြတယ်။ကျောင်းဆရာအလုပ်ကဝင်ဝင်နေနေတဲ့အတွက်မရွေးကြတာ။အဲ့တော့ကျွန်တော်ကအကြံပေးတာကဘာတရားအားလုံးကဒန်းတူတန်မှုရှိတယ်။အဲ့တော့အားလုံးကိုပညာရှင်အားလုံးကိုဒန်းတူတန်မှုထားရမယ်။မိဘနေရာရောက်လာတဲ့သူတိုင်းကတော့သားသမီးပေါ်ညှို့နှိမ့်ချက်တွေထားကြတာအကြီးပဲ။စီးပွားရေးလုပ်ငန်းရှင်ပညာရှင်ကြီးတွေဖြစ်နေပေါ့။တေချာရာကတော့ဘဲသားရှင်မှကျောင်းဆရာအလုပ်ကိုညှို့နှိမ့်ချက်တွေထည့်မထားတော့ကြတာပါပဲ။ဒီမှာအခုသားနှစ်ယောက်ရှိပါတယ်။ဒီသားနှစ်ယောက်ထဲကများတူဦးကနေပြီးတော့ကျောင်းဆရာလုပ်ရှင်ခွင့်ပြုမလားဆိုတော့ဘာကအခုအနေနဲ့ခုပြပြမှာမဟုတ်ပါဘူးသူတို့ဆက်လို့အောင်ပါအချိန်ကပညာမူလာနှံပြတလောက်၄၅သောင်းရတဲ့အနေထားဆက်အောင်ပါနောက်တစ်ချက်က၅နှစ်လေးလို့လည်းပရိုမိုးရှင်းမရ၁၀နှစ်လေးလို့လည်းပရိုမိုးရှင်းမရဆိုတဲ့အခါမှာသူတို့ရဲ့မိသားစုတွေကိုသူတို့ဘယ်လိုထောက်ပံ့ကြမလဲဘယ်လိုပြုစုဆောင်ရွက်ကြမလဲဆိုတဲ့အခက်အခဲတွေဥဆိုးရင်ပြပါတယ်ဟောပါဒီအဲ့လိုပြောလေးချိန်ပြီးတော့မှတကယ်လို့ဓာကြီးကိုမေးခဲ့မယ်ဆိုလို့ရှိရင်ဟိုအမျိုးသားတွေအနေနဲ့ကဟိုအိမ်တော်ဦးစီးအနေနဲ့လုံရတာဆိုတော့ဝင်ငွေအပိုင်းရောပေါ့နော်ဒါတွေကလည်းဟိုသူတို့အတွက်ဟိုထက်သွင်းတွက်ချက်ရတဲ့အချက်တည်းပေါ့အခြေခံပညာကဏ္ဍမှာပညာသင်နှစ်ပေါ့နော်2012-13ပညာသင်နှစ်မှာဟိုကျောင်းဥကြီးက42385ကျောင်းရှိပါတယ်အခြေခံပညာကျောင်းပေါင်းဆရာဆရာမဥကြီးအနေနဲ့က1.83%ရှိပြီးတော့ကျောင်းသားကျောင်းသူကတော့8.13%ပညာသင်ကြားနေပါတယ်ဟိုကျောင်းဆရာအနေနဲ့20ရာနှုန်းပတ်ဝန်းကျင်လောက်ရှိပြီးတော့ဆရာမကတော့80ရာခန့်နှုန်းလောက်ရှိပါတယ်ဒီအမျိုးသားကျောင်းမှာပညာသင်တဲ့နေရာမှာအမျိုးသားဥယျာဉ်ယော့လာတာကဒါဒီဟိုဟာဒီကျွန်တော်တို့ society အတွက်လူ့အဖွဲ့အစည်းအတွက်အားနည်းချက်တစ်ခုဖြစ်လာတယ်။ဘာကြောင့်လဲဆိုတော့ကျောင်းသားတွေကဒီဆရာတွေနဲ့ဆရာတွေဆံမတွေနဲ့ထိတွေ့တဲ့အချိန်များလာတဲ့ကံမှာသူတို့ကအတုဖုံးမှုရှိတယ်လေ။ဒီမှာယောက်ျားကလေးတွေဆိုရင်တကယ်ယောက်ျားကြီးတွေဘယ်လိုနေထိုင်နေဘယ်လိုပြောဆိုကြလဲဘယ်လိုလုပ်ကံကြလဲအဲ့ဒါကိုအတုဖိုးကြတာဟုတ်။အခုကကျွန်တော်တို့ကျောင်းမှာဒီဆရာတွေကအတုဖိုးဆရာဆရာတွေရှိမယ်ဆိုရင်ဒါယောက်ျားကလေးចောင်းသားတွေ ਆ ဆရာတွေကနေတူခိုးပြီးတော့သူတို့လည်းတကယ်ကိုဒီတန်မိုးရှိတဲ့ယောက်ျားတွေဖြစ်အောင်ဆိုတော့သူတို့နေထိုင်နိုင်လိမ့်မယ်အဲ့
ဲ့ဒါကြောင့်ကျွန်တော်တို့ကျောင်းနေမှာယောက်ျားဆရာတွေလိုအပ်တယ်ယောက်ျားဆရာတွေနဲနေပြီဆိုရင်ယောက်ျားကလေးကျောင်းသားတွေအတုဖို့မှာအားနေသွားနိုင်တာမင်းကလေးတွေအတွက်လည်းရှိနိုင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့စိတ်ပညာသဘောရဆိုရင်ဒီမိသားစုတစ်ခုမှာပဲဒီအဖေရဲ့မိရဲ့သားသမီးတွေရှိမယ်ဆိုရင်ဒါသမီးမင်းကလေးတွေကအဖိုးအဖေကိုပို့ပြီးတော့ချစ်ခင်လေးစားတယ်သားယောက်ျားလေးတွေကအမေနဲ့ပို့ပြီးတော့ချစ်ခင်လေးစားတယ်ဒါကသူလူတွေရဲ့စိတ်ပညာသဘောပဲဆိုတော့စာသင်ကားမှာလည်းအလားတူပဲဒီမင်းကလေးကျောင်းသူတွေကဒီအမျိုးသားဆရာတင်တဲ့ပုံမှာသူတို့ပို့ပြီးတော့လေးစားတန်ဖိုးထားတယ်ဒီယောက်ျားကလေးကျောင်းသားတွေကဆရာဆရာမတွေတင်တော့ပို့ပြီးတော့တန်ဖိုးထားတယ်ဒါကစိတ်ပညာသဘောဖြစ်တဲ့အတွက်ဒီယောက်ျားဆရာတွေဟိုနဲလာတာကယောက်ျားလေးတွေအတူခိုးဖို့အတွက်ကောမင်းကလေးတွေအတွက်ကောအားနည်းချက်ဖြစ်လာလူတိုင်းဟာဘဝရတ္တိခိုင်မာမှုအတွက်လမ်းကြောင်းရွေးချယ်ရတာကစိန်ခေါ်မှုတစ်ရပ်ပဲလေကိုရွေးချယ်မှုလမ်းကြောင်းရဲ့ကြုံတွေ့ရမယ့်အခက်အခဲတွေကိုရင်ဆိုင်ဖို့အားရမွေးထားရတယ်လို့မျှော်လင့်ချက်မဲ့လမ်းကြောင်းမဖြစ်အောင်လဲကြိုးစားရတာလူတောင်မှာစာဝင်နေရေးရှိပဲခဗျအစ်နဲ့ရှိမှာခဗျမျှော်လင့်ချက်ရှိမှာခဗျစာဝင်နေရေးနေလည်းကျောင်းဆရာတယောက်နေလည်းမရက်ဒီနာခဗျအစ်နဲ့နေလည်းသုံးနှစ်တူတူတက်လာတာရေးတူတူတက်မတော်ရရှိတဲ့ကိုမရှင်းနိုင်ဘူးခဗျမျှော်လင့်ချက်အနေနဲ့လည်းကျောင်းဆရာကနေပြီးတော့မော်ဒယ်ပေါ့ဗျာကျွန်တော်တို့လေးစားအားကြောက်တော့ပညာဝင်တယောက်ဖြစ်သွားတယ်ဆိုတာကျောင်းဆရာထဲမှာကျွန်တော်မှမဟုတ်ဘူးဘယ်သူမှမရှိတော့ဘူးခဗျကျောင်းဆရာဆိုတာယောက်ျားတယောက်ပါခဗျယောက်ျားဆိုအိမ်တော့တာဝန်ထမ်းဆောင်ရတာဗျ။အဲ့တော့အိမ်တော့တာဝန်ကိုသူရိုးရိုးသားသားမလုပ်ဘဲနဲ့ကျောင်းဆရာဝင်ဝင်နဲ့မထမ်းဆောင်နိုင်ဘူးဗျ။လူအင်စံနာကိုပြောမှဆိုရင်လူအပ်ချက်ကိုပါထည့်ပြီးပြောမှရမှာ။ဟဲ့လား။စကက်လေးတွေတူတူဝှစ်ချင်တာ။အဲ့ဒါလူအင်လူအပ်ချက်လားစံနာလား။အာဒါမျိုးလုပ်ဒါမျိုးလုပ်ဒီပုံစံသွားဒီလားကနဲ့ကန့်တပြီးနေ။ဒီအရောပဲတင်ပြီးဒီနေ့လာခွင်လာခဲ့ခုနေ့လူကြီးလာကြွင်စာမတင်နဲ့ဒီဘာသာကိုတင်ပေမဲ့တခြားဘာသာကိုတင်ဆိုတာမျိုးတွေမလုပ်ချင်ဘူးနဲ့အစဆိုတာနှလုံးသားနဲ့တင်တာပါဗျာတကယ်တော့တင်ကြားခြင်းအနုပညာတရားပါchao de ka chao de le tai ba ma wei sa